စားပါရှင်စားပါမင်းစီရခဏခဏစားလို့စိတ်တော့မပေါ့ဒါနဲ့ပတ်သက်လို့တော့ရှင်တော့ဟာတကယ်ဘောတကယ်ဆိုရင်တော့ပြောပါတော့အားသာတယ်ကျွန်မရှင်နေရှင်ပစံနေကတော့တွေ့နေရတယ်ကျွန်မလည်းခဏခဏယူနေတာကောင်းပါဟာဟာကိုချင်းကိုချင်းနေအားနာစရာပတ်ဆိုရင်ပြန်ပြေးလိုက်ရောရန်ကန်တဲ့ကဲငါးသိန်းတူတယ်ไอ้บัวจีรู้มึงได้ไงจีรู้เนาะปิ๊บยุ่งนะมึงปัสสาวะปีนายชินรู้จักนะจมยาบิโลจ่อร้องจ่อหาอยู่สติเมียมาวาลิปะสันเนี่ยปัดตะไลติสาโกไม่ใช่มาโลติสาชินมารู้อ่ะมารู้ลูกก็แค่มองเองပြောตัดไล่จ้าดิมาดีโลกายิเดมาลิมารู้ผาดิแล้วติสาชินเนี่ยหนูตะคามาตุ้ยမာရုစီရောက်လာတဲ့ကြီးကြီးငယ်ငယ်ဖြူဖြူမဲမဲယောက်ျားမှန်မှောက်သူတို့ပေးတဲ့ပတ်စံနဲ့ညီများတဲ့ဝန်ဆောင်မှုအဖို့အလိုမရှိပြန်ပေးနိုင်ပါလိမ့်ဖြစ်ရှိကဲကျောင်းသားတလေးတွေချွေးပါပြန်နေပါလားကျောင်းနေလာခဲ့ဒီကိုThank you.
လုပ်ကြရတယ်ရောအစင်ပြေပြီးပါတယ်မင်းဟာဒီရသားရဲ့အဖြေကိုစောင့်နေတာနော်ဘေးကသဘောတူတယ်ဆိုတော့တောင်းတော့ပြလိုက်ပါမယ်ဒါလည်းကွာတောင်းဝင်ရဝိจิတန်းချီသွားတွေ့တော့မျိုးတော့ပြီးမလို့ခြင်းမို့ပါကိုကလေကလေးရဲ့ကိစ္စသူတို့ကသူဆုံးဖြတ်ပါတယ်ဖြစ်တာအရင်ကငင်းရမသိပါဘူးဒါဘယ်လိုလဲသာသာတွေ့လိုက်ပါမယ်တွေ့ရမလားဒါတွေ့လို့တို့သဘောမကျရင်တော့ဘီတွေ့ပြေအောင်တော့တွေ့လိုက်ပါဒါသူ့ကိုတွေ့လိုက်တာလည်းကြိုက်သွားမှာအဲ့ဆိုလည်းတွေ့လိုက်ပါမယ်ကြီးရဲ့ဒါဘာလို့ဒါလဲတော့ဘာလို့ဒါလဲဒီလက်လေးနဲ့ချစ်လို့ကြိုက်လိုက်ဒီလက်နဲ့လားဒီလက်နဲ့ပေါ့啊啊啊你那那老還做到哦你查搞嘛的啊都閃了呀我都攔弄弄沒有哪無搞啊閃哪裡沒有你都都還出來咧你怎麼好拿閃啊哦冇跑呀冇跑你累你了吧沒有我弄ငယ်ချင်းတို့沒去吧我都幫沒跑你累你了幫我沒弄阿婆咧哎捏屁你ပြဿနာလို့တစ်ခါလဲမဟုတ်နှစ်ခါလဲမဟုတ်เนาะนี่ဒီဆိုင်မှာဆက်ပြီးအလုံးလုံးချင်တဲ့ဆိုရင်သူ့ကိုချက်ချက်တောင်းမှန်လိုက်ဟဲ့ငါတောင်းမှန်လိုက်လို့ပြောနေတယ်လေသူ့လိုတဏှာယူကောင်တောင်းမှန်ရမယ်ဟဟလားသူ့တောင်းမှန်မယ်ဆိုအလုပ်ပဲထွက်ပလိုက်ပဲကျမတို့အလုပ်မရှာဘူးကျတောင်းမှန်ပါလေဗျာသူစားကျွန်တော်အလုံးတော့တောင်းမှန်ပါလေဆောင်ဆုံးမနေရတာရောက်ရငါအခုချိန်ဒီကိုမမြင်ရသေးတာဆုံးကိုဆုံးမှာပါကွာကထားလိုက်ပါတော့ကဲဟုတ်ပြီငါဒီနေ့လေးလန်းအောင်နေဆိုတော့မင်းတို့ဒီဆိုင်မှာချိန်တာပါအာမနာကြီးနော်ဟုတ်ခဏခဏလေးအောင်မမကငါတောင်းမင်းချင်ပြီးရမင်းလင်းတင်တင်ရင်ခုံလားရင်ခုံဖို့နေရတာကွာငါအခုချိန်ဒီမြင်တော့မမြင်ဘူးသေးဘူးအခုတော့ရှိငါရဲ့အိမ်တော်ကြီးကိုချစ်မပါမယ်နဲ့ဘာတော့မှမကြည့်ဘူး။သေချာပြီးရောက်ဒီကောင်အိမ်တော်ကြီးမှာအချစ်ပါကိုပါမှာပဲ။ပါမှာသေချာပါတယ်ကွာ။ဘာလို့သေချာရတော့။မင်းမှမမြင်ဘူးလေဒါ။မင်းမြင်တာနဲ့မင်းသေချာကြွေစရမယ်ရောက連聽聽了現在聽你們了你們弄了吧咧咪無來怕無來親要北京中年替你聽說沒哭哪地虛了滅弄啊這些嘛沒騷嘛無不如撇到了誒親要了北京中年虛聽說你了ก็ไม่จาได้หูฮะมันน่ะกามาซะซวยอ่ะมะล่ะใช่ป่ะชินจ้าอปวยลาเปียวมีชินจ้าของจ้าส่งซ้ําพี่วะชิน Facebook เนี่ยละวินจิพี่วะชินมะนี่ย่ามาเปียวนี่ป้าเนี่ยปုံนี่ Facebook มาตื่นท่าอ่ะดิอุ๊มาลาคิวตื่นน่ะซวยเปียเมียตลอดป้าอ่ะซูวะแต่นี่ซ้ําหมอမင်းကဘာလို့အဲ့လိုရုပ်ပြက်တာယောက်ျားရေကတစ္ဆာမဲ့တစ္ဆာမရှိဘူးအားကြောင့်အိမ်တော်ကြီးဆိုတော့စိတ်ကိုမဝင်စားဘူးယောက်ျားမလို့ချင်ဒီကကြီးတဲ့မှာကွာရုပ်ပြက်ပြီးတော့မှလာတွေ့ကြရတယ်ကျောင်းတော်နဲ့
ရှင်းအောင်ပါသူတို့လည်းမိတ်ကပ်တွေလိမ့်တာပဲမိတ်ကပ်ပိုးတော်တော်ကုန်မှာပဲနော်ဟာငါတခြားနီးကိုစဉ်းစားလို့မရလို့ဒါမျိုးလုပ်တာလားကျမလည်းအတူတူပဲလေကဲပါရှင်းတဲ့စကားပြောကျမအချိန်ကုန်တယ်တွေ့ပြီပြီအဲ့တော့တွေ့ရတာဝမ်းသာပါတယ်ကျန်တော့မယ်နော်တက်တာနေပါဦးဟုတ်တယ်နေကြရှိပါလေမင်းခုအိမ်ပြန်ရင်မင်းပြာငါနဲ့ပတ်သက်ပြီးတော့မေးတော့နေဘလို့ပြီနားလွယ်ပါတယ်ဖေးသွားတွေးဆိုလို့တွေးရယ်သဘောမချလို့ရှင်းမဆက်နိုင်တော့ဘူးလို့ပြန်ဖြေလိုက်မှာပေါ့ရှင်းလဲရှင်းဖေးကိုအဲ့လိုပဲပြန်ဖြေမှာမလားဟုတ်အမေတို့ပြောကြတယ်ရှိစက်မင်းရဲ့ချစ်ကိုရအောင်ကြိုးစားဖို့အတွက်အချိန်နည်းနည်းလောက်ထပ်ပေးပါလို့ငါပြောပြောလို့မင်းထင်ရင်လို့ထင်တယ်ငါတော့မင်းကိုချစ်တယ်ဆိုတော့ငါကမှရှုံးဟေးကျင်းဆိုကျင်းပြောရတယ်နင်တို့မလဲလေတနေ့တနေ့ဈေးဦးမပေါက်ဘူးဆိုတာယူပဲငါကြားနေရတယ်ဒီမှာဒါတဲ့အဲ့ဒီပုံမြင်လေးပါလေးပြောင်းပြောင်းစီစီမရှိဘူးဟမ်နင်တို့တခါလာလဲပထွေးရအနိုင်ကျင်းလို့ဘဝပြက်တယ်ဟာတခါလာလဲတော့ကနေမြို့တက်လာပြီးအင်းရှင်းအနိုင်ကျင်းလို့ဘဝပြက်တယ်နင်တို့ဘာပြင်ပြောမှာပေါ့ဟဲ့အမမလေအဆောလို့ရှေပုံကြီးအစ်စ်ပြောနေလေးပါလေမမတင်ပါဘာမလေးနေရငတုံးလားဟမ်ပုံကြီးအစ်စ်ပြောနေငါအတင်ပေးရအောင်ပါလားဒီမှာဒီတို့အခုလောလောဆယ် Facebook တွေလောက်ခက်စားနေတာ Facebook မှာတွေ့တဲ့လူကိုအဲ့ဒါသူပြောသမျှကိုယုံမိရယုံမိပြီးလိုက်သွားတယ်လိုက်သွားပြီးတော့ဘဝပြေးရပါတယ်နောက်ဆုံးမှာဘဝပြေးရမှာပါစုံတာပဲလေပြောပေါ်ဟဲ့ရှားကြံပြီးတော့တကတဲ့ပြန်လိုက်တော့နောက်တခါဒီเจ้าနေဒီလာမပြောနဲ့နေမသိဘူးသွားညောင်သမီးရဲ့အသမီးပင်မလာလားမပင်မမအောင်ဘာလုပ်ဖို့လဲဘာမှမလုပ်ပါဘူးသမီးရဲ့အမေလေးမနေ့ကပတ်စံမဝင်လို့အဲ့အမေကိုဈေးဘိုးလေးနည်းနည်းလောက်ပေးပါလားလို့စပွဲဝါအဲ့ထဲမှာရှိရယ်ဝင်ယူသွားဤလီမောင်ဤထဲမှာလားဟုတ်တယ်တွေ့ဦးရဲ့ဘယ်နာတော့ရှင်းစစ်ထဲမှာလေဟမ်အကုန်လုံးယူမသွားနဲ့နော်မနေ့ပြန်လုံသွားဖို့တဲ့လမ်းစိတ်လေးလည်းခြံထားအောင်သိပါတယ်ဟဲ့ငါနင့်မိပါနင်ရလေးပေးလဲပေးသေးတယ်တကယ်လေအရာကိုလုပ်တယ်မ9000ကျွမ်း2000ချန်ခဲ့တယ်ဟဲ့နင်းပြူနင်းပြန်လာလို့လားငါကြူတီးပြီးသွားလို့ပြန်တော့မယ်တတားပါဆိုလေရှင်ရဝရီရတော့ကောင်းတာဟုတ်တယ်ဝရီရကောင်းဖေတော်ကိုဖွင့်ပြောပြီမင်းတို့ကိုယ့်ရဲ့စွမ်းစားနဲ့ကိုရအောင်ယူမယ်ပြောရဲ့နော်ချစ်ချွားချစ်ကိုအလောက်ထိလွယ်လွယ်ရလိမ့်မယ်လို့ထင်နေရတယ်ထင်ပါဦးထင်လို့လည်းမင်းကိုချစ်ခဲ့မင်းတို့ဘဝအလုံး
ကာကွယ်စောင့်ရှောက်ပေးခြင်းနဲ့စိတ်နေဦးချစ်ခဲ့တာတစ္ဆာလည်းဆိုရဲတယ်နော်တစ္ဆာတစ္ဆာဆိုတဲ့စကားကိုရှင်တို့ယောက်ျားတွေဘဝမှာတကယ်လို့လက်တွေ့ကျင့်သုံးဘူးရဲ့လားဟင်သစ္စာမဲတဲ့ယောက်ျားတချို့ကိုမင်းမြင်ဘူးစုံဘူးရောလောင်းနေယောက်ျားတိုင်းသစ္စာမဲလိမ့်မယ်လို့ဘယ်တော့မှမကြည့်ပါနဲ့ကျွန်မရှင်ကိုစောင့်ကြည့်ခြင်းနဲ့ဒါမဲ့တခုတော့တတိပေးလိုက်မယ်နော်ကိုချစ်တဲ့သူတော့ရဲရဲဆက်ဆက်ကိုတဝင်တူမှာနော်အဲ့ဒါနေရှင်းခဏနေမှာမလားဟင်မြို့ချင်းမိမှာတော့ရဲရဲဆိုးရီအားလုံးကိုလက်ခံမှာလုံးသားဝင်ပြင်းနေရလားကိုလိုက်ပို့ပေးမယ်မလိုပါဘူးရှင်သာမလောက်တာလေဒါကျမအခန်းတော့ရှင်ဝင်ရှင်နိုင်ဝင်ထွက်ရှင်နိုင်ထွက်လို့ရအောင်ဒါမင်းမပြက်တည်နေတဲ့အခန်းမဟုတ်ဘူးနင်းမျိုးကိုကနင်းမျိုးသားဝင်မဟုတ်မလိုပါဘူးရှင်ဖိုင်းလာပြောနေရလေနောက်တစ်ခါကျမအခန်းကိုဒီလိုမစင်မရှင်ဝင်ထွက်ရင်ရှင်ပေါ့ချမ်းပြပါဘာလို့နေရလဲထွက်သွားထွက်သွားလေဘာလို့ပြောနေแกช่วยชะทาลงล่ะตุ๊กเมียเนี่ยต้วยจนหนูช่องบ่ไม่ได้ลาเนี่ยถ้าสมมุติชิ้นลงเธอขอต่อยเลยมีขนาดนี้เหรองั้นกูโหลลงดิไปมันลงเลยซะตุ๊กอยู่ไล่ป่ะล่ะกูยิ้มแช่เลยนี่กูอยู่เพียงตุ๊กๆๆท้าเลยมั้ยชิ้นลงแท้กองมาอีเนี่ยเปยซ่าไล่งี้ๆเปยตู่เปยซ่าพี่ไม่เพชรดีตองนี่ดินี่ตู่อยู่ไหนอ๋ออึนไปว่ามาป่ะไปชูหน่อยนี่ตู่ชูว่ามาเนาะชูหน่อยแล้วบอกนี่เอามาชูหน่อยนี่สายยังมาบอกไปอ่ะนะนี่เนี่ยเสียช่อว่ะแห่นี่เนี่ยไอ้อะไรเหรอไม่เป็นมั้งล่ะเป็นมั้งเนี่ยล่ะพี่รอเนี่ยได้ลาซ่าแล้วเบ้ชอบอย่างนี่โกเมนโยนอยู่ไม่อยู่รู้ရှင်เนาะအားလုံးလိုပဲလုစားမှာဒီမှာတေတေသွားပလိစေကိုမင်းကိုလည်းမရှူနိုင်တော့ဖာလည်းတက်လုံးမဖြစ်စေရမေးဖာဖြစ်တိုင်းသမီးဖာပြမယ်ဆိုရယ်ဥပဒေမရှိမမဟိုမြန်မာလေးကလည်းမင်းကြီးကောင်းစေချင်လို့ဆုံးမလိုက်ကြဟာမင်းကြီးကစိတ်ဆိုးွားတယ်爸屁了了嘛你不是背他老子看你不是个我的没有我都路不忘你飘水也水机也不是宝机你我讲对了别闹ညီမလေးကမ်းပါလာရင်ညီမကလမ်းလေးမှာလည်းထိုးရသွားတယ်ခဏတော့ကားလိုက်ရှင်ပြီးတော့ဖြင့်လေကြည့်ရပဲရှိကျွန်တော်ကောင်းမြင်တယ်ဘူးရှင်တော့ဘူးဆိုတော့ခဏလေးကိုလိုက်ချင်တယ်ဘူးလို့ပါလားကျွန်တော်တော့မကြည့်တော့ကျွန်တော်အဒီဝက်ရှော့ဆရာရှိတယ်ကျွန်တော်အခုညနေ30မိနစ်လောက်ခက်ခဏလေးပါဘူးအကိုရဲ့ဝက်ရှော့ဆရာမလာခင်လေညီမအကိုကောင်းမှာခဏတော့ထိုင်နေတောင်းရမှာလေညီမလည်းချမ်းလာဘူးမမရောက်မရောက်မရောက်ကျွန်တော်လည်းအင်းကြီးသွားတယ်ရှိတယ်။ဘုံချမ်းလို့နော်။ဒီလိုလိုတော့အင်းကြီးပါနော်။ဆရာ။ဆရာနဲ့အလုပ်ကိစ္စအရေးတကြီးပြောစရာရှိရဆိုပြီးအဲ့ဒါအ
นี่ตัวเราโอเคเสียแม่อ่ะโหนี่อ่ะเดียวมั้ยล่ะฮอกเดมายองก็มุรุระวิธีอ่ะถ้าเลยบาเรียช้าๆขัดได้ตัวมาหมดอ่ะจักกินเปลี่ยนมาไปอ่ะรู้ว่าอู้ไอ้จักกินมีอยู่ล่ะฉันบาไปแล้วอะล่ะจี้เจเนี่ยแหละหึจี้เจเหรออีซิกลีเลิกรันเชวนซื้อให้อยากจ้าได้มางาบ่ป่าวเนาะมีหรอโจโจเยดิซวยไม่ทุบกินงาอคันเนี่ยถั่วตัวออกရှင်အဲ့လိုရေလုပ်လေကျမအသေးရလေးတိလာဒီမှာရှင်ကြခင်ကျမတို့နောက်ထပ်ဆုံးကြရပါဘောဒီနေ့လှုပ်ရရန်ကိုရှုံနေတာထင်လို့အရှင်ကိုဘသူကခေါ်ခိုင်းလို့တော့မင်းခေါ်ခွင့်မပေးလဲခေါ်တော့ခေါ်ပါမယ်မင်းတီရောကိုယ်ကိုပြောထားအောင်ကိုယ်တစားပဲရှိတာနော်ရှင်နည်းနည်းတော့ကြမ်းတယ်ဖုံးချလိုက်အောင်ပေါက်ပြရအောင်မင်းဖုံးချလိုက်ရင်မင်းအိတ်ခံနေလို့ကြော်လို့ဝင်လာဝင်လာပြီးတော့ဝင်လာပြီးတော့ไอ้เนี่ยสกาเนี่ยตวายเกี่ยวมาคุณเลยมีอย่างยังคงตะจีนยาเนี่ยไต่เตยอ่ะเว้ยเตยอ่ะหมดป่าวฉิดอ่ะมั้ยเหรอโหตะนี่ลงไปเจอมันตะจีนยาไม่อยากป่าวมารู้ยามาเลยเล่นน่ะเนาะเองเนี่ยเนี่ยน่ะมาปูอยู่ตัวล่ะหือบาปูหรอว่าฉันปูอยู่บ่อ่าแต่ว่ามันเจ๋งนะมันเจ๋งนะอํานาจวงกันมาหอบพี่ล่ะย่าเลยตะจิยันย่าเลยเนาะวินคันมีพี่เนาะเจ๋งเนาะเปลี่ยนยุคเต็มเลยอ่ะเต็มมาเลยย่าเต็มมาเลยเต็มนี่แหละพี่อ่ะเบยอ่ะมั้ยนิโก้เบยเฉยมาไม่รู้ตะจิย่าပြောရကြည့်ခုချိန်ကြီးရှင်ဖုန်းမချသေးဘူးလားလာမင်းကမပြောဘဲနဲ့ဖုန်းချသွားတယ်မင်းစိတ်ဆိုးမှဆိုကိုကဖုန်းချရတော့မလားပြော I love you Thank you.
ये मैं गले भी अभी तेरी खाते थे कल उन्हें नाम ले हाँ तेरे पता वो मौजूदा नहीं मैं वो असली मौजूदा हूँ मैं ये मार्ग का वो नाम ले ता लाइन ये सब कॉम नहीं है चमाशी ना को लाइन चलो लाइन डाम हो ठेने आशी ये किसान संजन हो चमाओ लोग हम चमाशी ना को लाइन चमाने मैं या मऊ นอกจากจองเมย์ส่วนยีเตชะลูยุยมาจองมาหลูลูမျိုးดาวหลาจองไม่อยากมินาเลยล่ะเอ้นมาจีนโกจีนสาลงงาดิจะคราวดลอกไปเปล่าไล่นอกจากคาส่วนน่ะงาซูไม่ซูเลยเนาะดาเวซึนเปียล่ะไม่เปียอูไม่เปียดามาตลอดไม่เปียทะเนนี่หนูอ่ะสกาเปียอ่ะตลอดจ้านน่ะเวมาหีจ้อยินเนี่ยสกาเปียอ่ะเลยยินไล่ตาตลอดอแท้มาไม่ปู ไอ้หลูจี้อ่ะล่ะตัวเอตึกสาวเตอามะขันทาเนาะไอ้หลูမျိုးหลูมาบ้องน้องอ่ะใส่ဝင်ซ่าอ่ะแพ้ทีเด้นี่หลูอ่ะงาตะเกจุยอองไล่มาเนาะนี่หลูง้าอูจุยลาတော့มาไม่เล่จุยวาတော့ยูไล่ยูไล่งาเลยอเปียวะမျိုးอลุตะမျိုးหลูใส่โกมวนซ่าแล่จีเม็ดตองคับซอรี่เวโอเคอ่ะสงงาไล่ไปอ้าไปเด้ ไอ้ตึกสาวอู้ซ้ําจริงเหรอฮะหอดเต้ทีนี้อ่ะเบยเอาจ้าไอ้อัจฉิโกมาไม่อยู่อะล่ะจังจม่าไหนไปอยู่เลยพี่ရှင်ตึกสาวไม่เป็ดเปลี่ยนไล่เผ็ดโตมันเมยเนี่ยโกมันโกรูเนี่ยดีไซน์เนี่ยโหอุดๆต้วยพี่ဝင်ลาเกเรโหว่า ชินนี่อ้าลงตีมีตาဆိုတာဟုတ်လားရှင်တော့ပေါ့မဟုတ်ဟဲ့ဒါဆိုအားလုံးရှင်းပြလိုက်ရှင်းပြပါဒီဟာငါလည်းဒီချက်ကိုပဲငါသိခါအထိကိမခံဘူးအားကြောင့်ငါကုန်ပြချင်းရှင်ကတစ္ဆာရှင်မင်းရဲ့လုပ်ရည်တွေဟာကိုယ့်ရဲ့သိခါကိုစော်ကားသလိုဖြစ်တယ်ဆိုတာဟုတ်လားမင်းတတိထားမင်း Sorry. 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 What is that so young? Shimbia, Yadavero, ตะซงดันชูเมจาติสสารชิชิละต้วยต่อวางเลยกระดิติสสารผู่บาติชิเมียอีติสสารสกาผ่องเพ็ดเขวาพระยาตะเบรอติตูตะบาตัดต่อเตจินเพียงเยยะสะสะบะชูมะละเตซงมาบาติชิเมีย ချစ်တယ်ချမရဲ့နှလုံးသားတစ်ခုလုံးပေါင်းပေးလိုက်မယ်ထိန်းချုပ်ခြင်းမရှိဖန်ဆောင်ခြင်းမရှိတိုင်းဆောင်ရှိရဲ့ချစ်တယ်နဲ့တပွားလုံးပုံပြီးချက်လိုက်တော့မယ်နော်
ို့ကျွန်တော်သိချင်တယ်ထင်အောင်တော့မရစေအောင်စိတ်ချကိုတည်တဲ့ချင်းချင်းပြန်ပေါ်မှာသစားရှိတော့မယ်ကိုမရှိမှာကျုံပါပြီตาเนี่ยตะมี้โหเมียนๆซันๆนี่เล็ดแทบผู้ซีเซ็นไปแล้วจนเราก็ยังเจ็บหนักเลยครับตะมาแล้วมีเสียจนล่ะพี่อะอย่างงูตาเอาเล็ดแทบผู้เคสเอาไตต้นเนี่ยเสียจ้ะบอมี่อมีอเมียนซงมีฉีเสียอ่ะงาตาก็หลุดไปกว่าโยไล่เด่ไปมาตะมี้เช็ดเลยพี่แง่แกแง่เราได้จิไล่ผมมาอ๋อบ่แหละโหอังแกอ่ะมีไม่รู้จริงဟုတ်မဟုတ်ပါဘူးလူချင်ပါတယ်လူချင်ပါတယ်လူချင်နေဆိုရင်အမှားဦးရောက်ဝေးပြီမယ်အာတယောက်တယောက်ကြီးခွဲထိန်တာပေါ့ဗျာတပည့် check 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 it up ကြရဲကွာမင်းအခုလိုမြင်ရလက်ဆက်ဖြစ်လိမ့်မယ်အဲ့တော့အလုံးကြီးဒီကောင်လက်ဆက်တာဟုတ်ကွာမင်းတို့ထင်နေတာတကယ်ချစ်တော့မင်းအရင်ကမောင်းတယ်ကွာမလည်းထင်မတော့ชาเนี่ยบาเรกูเนี่ยมาลีมาลีกูอีกขนาดกูเนี่ยมาชีตวยดิอย่างเปียงตัวได้เฉยจ้ามาเลยมาลีเนี่ยไม่รู้กูอีกจอกไข่ในมาThank you.
ထိလိုက်မပုံနဲ့တော့ညီမလေးဒီရပဲသွားလိုက်တော့မယ်။ဟုတ်။အိမ်မှာပထွေးရှိနေတာ။ပထွေးကလောဘကြီးရောကိုကြီးတထင်းမှန်းတာတည်လို့ရှိရင်ပြဿနာရှာလိမ့်မယ်ကွာ။ညီမလေးရေအဲ့ဒါကြီးရင်းမကြည့်ပါဘူး။ဒီအချိန်မှာရေးကြည့်တော့ကိုကြီးညီမလေးပဲ။မလေးအိမ်မှာမရှိခင်မလား။ဟုတ်။အမေကအခုမရှိဘူးကိုကြီးရဲ့အမေခရီးသွားနေရဲ့မနီကိုယ်ယညာနေရပြောစမ်းပါမေ့ပါမလေနမိတ်လာပြောနေပါလို့ပြောတယ်ပြောပါပြင်မှာဒီလောက်လမ်းတာလေးရှိရမလို့ဖွားယူဘာကစားတွေးချင်တယ်ပြောပါဦးကျောင်းသားပြင扫码的他听你的一面没有他听你的一面还有呢你有听你对吗把爸妈妈是有没有他的没有他的没有他的对了行了အမိပဇာကမတည်ဘူးလို့ညင်းနေပြီပဲအမိရဲ့မျက်လုံးတွေကိုကြည့်တာနဲ့မိသားကိုတည်တယ်ဆိုတာတာတည်တယ်မိတာတည်ပါပဲမိ
ตาลีเมเนจมาลีไล่ชาดิฮะจาวาบีเมอคุณญมาลีโอเปลี่ยนตื้อรอมาตาติติเจเมสิโอต่านหาเกราเมตาวาใส่ปูเนรอเนาะเมเนจมาลีโอตาตะตะลงสอดช่องเมรอเมตาสอดช่องเมน้าช่างนี่รอก้องมั่นนี่ล่ะไม่ดินี่เปล่าไอ้กาบ้ามาน้ําไม่เล่นนี่เนี่ยดีเนี่ยเนี่ยบ้ามาไม่สายตั้วไล่ดอกตั้วไล่ดอกเฮ้ตั้วไล่ดอกไม่ตั้วซื่อเองตาตอมาว่ามีได้เมรี่มีเป็นสังหาตาวตาลูกขอเรียตาวตาไม่จ้าอะไรจ้ามีมีตาลูกตะขาลูกขอว่าละมีเนาะตะตอบมาเลยตาลูกขอมาละพี่ตัวดิฮะตัวมาละตัวมาละเทียนเนี่ยตะคู่มันไม่รู้หุบล่ะกูชิ้นป่ะมั้ยหน้าตาไม่ชิ้นป่ะเนี่ยกูดีจริงมายังสึกนี่ညิ่นนี่รู้ป่ะสึกนี่แหละยังชุบนี่รู้หุบล่ะกูคิดแต่แม่มาเดียวกูอยู่ว่าแม้เฉยมาเปียวนี่อ่ะมาดิบ้าเอาสึกนี่ตาละแกชิ้นซ้ํามาอ๋อฮะมึงบาดิชุบเปียวเนี่ยแหละกัวนูสึกชุบนี่ว่าแล้วซุฮะบ้าเอาสึกชุบตาละไอ้เคสอ่ะกูชิ้นลาเลยอะละตะมี้อืมบ่ฮู้อังเกตะมี้กูเนี่ยเฉยน่ะลูกอะตู่ลาขอล่ะโหต้าอะกูเว้ยถั่วตัวเลยชิตะมี้สิตัวห่าหมอบูล่ะ
तू भाभी आवा दे ले रहे हैं क्या? मैं तो मीने ब्रेवर चुरू सामे सुबह भी आ दूँगा रे। ताने तुम्ही लामा लोए भी थे ने, अंगे फ़ोन से भी ले। ओ यार अंगे मसाने रो, तुम्ही वाले तुम्ही पैसा लाइट ओमे ना, हो, अरे तो। ताने ओमे तुम्ही ठाए ओमे। ओ यार तुम्ही तो आ रहे हो ना। ไอ้ส้มนี่มาซ้อนงั้นน่ะตะคันแกซอกไปโหลเลยเอ็งก็เพียงต้องตีจริงน่ะอย่างเอ็งหอบไปหอบไปตาไปตาไปเท่แกเปล่าจม้าสีตั้วเมลอังแกก็เปล่าไปแล้วเปล่าตั้วเลยเท่เอ็งอยู่ยกแกไม่มันมีมีหรอกไปตั้วล่ะ เยอะจริงๆเชิญหน้าเลยสิโตตัดเลยอ่ะเฮ้ยชมหมดแล้วเหรอเนี่ยกาแฟได้ป่ะตอบมีหรอพี่ไปตั้วล่ะเลยลูกเชิญได้เท่น้าเลยอ๋อกูอารมณ์ชินจังแล้วแม้ทินติจังอ่ะกูดีนี้ดีจริงๆ ที่เนี่ยผมมาจะกลิ้งมาติดสารมาเป็ดเขียวสู่เราซิสักคันนี้เฉยๆมาจม้าแท้อีจีเกษาบ่ามีแน่ชื่อนี่เลยไม่ติดไม่ชื่อล่ะมันนี่ญาติเราอ่ะแหละฟ้องเปล่านี่เนี่ยฟ้องฉะตัวเลยอ้าบ่าอีแหละบ่าอีลงเนี่ยแหละซอยว่ามันนี่อ่ะกูยังเอาไปมั้ยเนี่ย โอ้เสียยอกูตอๆตอๆแล้วสุดยายไม่ชินจังเลยชื่อจม้าเตี่ยวตะคู่ก็เปล่าปะไล่มั้ยเนาะชื่อจม้าปอมมาติดสารเป็ดลงชื่อจม้าดีใจท้ามาไม่พอกูน้าเลยว่ะเอ๊ะชื่อหมดแล้วแกว่าก็ไปตายเอาเนาะยายไม่ตอดหรอกไล่ตอชินแล้วยุ่งนอกจังเลยตอๆเนาะจม้าเลยตอๆ มีนี่มันเนี่ยพอได้ตอบจ้องกุ้ยที่ได้กันเหรอโอเค ไฮไดกาอมีเนี่ยญาติมาเลยตัวไปเว้ยๆนะฮะ
ကိုညီမလေးမယူကြည့်ဘူးမယူပြရစင်နဲ့နော်ဘာဖြစ်လို့လဲညီမလေးကိုရည်ညီမလေးနဲ့အမေတို့ဟာကိုရင်ကိုရင်ညီမလေးကိုလာတွေ့နေတာအဖေကမပြောပြရသေးဘူးမဟုတ်လားအဖေကအမေကိုအရန်မုန်းတာကိုရည်ရဲ့အဲ့တော့ညီမလေးကိုလည်းအမေနဲ့တူတယ်ဆိုပြီးမုန်းနေမှာတေးချတယ်။ကိုကြီးလှုပ်ပြီးရတယ်ဟိုသားအဖေတိတ်သွားတဲ့အခါကျလို့ရှိရင်အမေနဲ့ညီမလေးကိုပြောလာမယ့်စကားတွေညီမလေးရင်ဆိုင်နေမှာမဟုတ်ဘူးကိုကြီးရဲ့ညီမလေးကိုနားလည်ပေးပါနော်อยู่อ่ะมั้ยเหยยอมเนาะตะมี้ไม่อยู่จริงอูเมย์เฮ้เฮ้เอาชิชิပြောซะมาอยู่จริงอูสันนี่อะคู่ไม่อยู่ပြောดาล่ะดาหมอตะตะลงหยอกจ้าหมู่โดอูပြောดาตะมี้ค้านแล้วมาบ่ามาไม่ชินอูเมย์ไอ้เกษาเนี่ยปัดตะไปแล้วล่ะบ่าออกมาไม่ซินซ้าจริงอูไม่ซินซ้าหรอกไม่อยากซินซ้าအင်ဂျင်နီကိုငင်လဲတိတာပဲသမီးရဲ့ခြေတရသိကောင်းတော့ဒီငိုဘသူဝယ်ပေးထားလဲမြို့မှာထပ်မပြောတော့ဘူးဒီငင်က96ဆုံးလို့နေပါဖြစ်နေတယ်ဒါပေမဲ့ဒီခက်ခဲတွေကိုသိလို့မင်းမြက်ကလည်းအကုန်ကူညီထားပါလေငါတော့နင်းကိုမင်းမြက်နဲ့သဘောတူတယ်နင်းအိတ်ကောင်ယူလိုက်အားလုံးလည်းအဆင်ပြေသွားလိမ့်မယ်သူမယူလိုက်ပါသမီးမယူနိုင်ဦးမေမယူဘူးညမှာဖြစ်တာဟာညကိုအချိန်နေမှပြောပြတယ်လေညမှာမိဘဂျေဆုဆက်ချင်တဲ့စိတ်แน่ๆလေးတော့မရှိဘူးလားဆက်လိုက်ပါရဲ့မသိခက်ခဲနေလို့ညကိုတောင်းပန်နေတာပါညသူ့ကိုယူဖို့ယူရမယ်မယူလို့ကိုမဖြစ်တော့ယူဖို့ယူဟဲ့เนี่ยบ่ผิดจ้ะงาเปล่าเนี่ยไม่จ้าตรุจ้าสุลงจ้ะฮะต่งนี่บาวินเนี่ยยกกูอ่ะดิบางาเนอเมเนาะเนี่ยอะติอะตมางาปี้ซ้าลงเลยยะงาไม่ปี้ซ้าบ่เนี่ยงาต้องๆมามางาเปียวนี่ล่ะบาเนี่ยบ่ผิดจ้ะบงวินเนี่ยเนี่ยต้วยตะทินยอกเนี่ยล่ะเมย์บ่าบ่ไม่ยอมเว้ยโหลเว้ยผิดๆเนี่ยอยู่มาไม่อยู่ล่ะฮับเหรอตุ๋ยล่ะถ้าโทรทะไลมาเนาะโทรทะไลยังตีท้อมาตีเหตีอ่ะมาจ้องเลยเนี่ยเทนเลยโหลมีรู้นอกถ้าไอ้กองเนี่ยเป้ซาพวกแทบอยู่ตะบี้กุ๊กๆๆตัดติบไลมาเนาะฮะเนี่ยบาผิดตาเลยฮะฮะเนี่ยยောက်จ้าอยู่ออกมาซูราเนี่ยเตยอ่ะมาเราไม่จောက်ดอกนะที่มาตะมี้เนี่ยงาลิ้นเป้ซ่าเลยซูราเตยด้วยเนี่ยปู่เนี่ยปู่มั้ยงาတို့อารมณ์ก้องซ้าผู้สมมั้ยนี่ก้องซ้าผู้อ่ะปู่บาดินี่งาเสียตะลองเน้นๆเลยတော့มีจี้ซ้ามาแห่ใช่มั้ยไอ้กองจองงาก้องๆติเลยดีกองเนี่ยพอบ่ฮอกก็ฮอกก็หลุดลงอ่ะတော့ตู้งาโกไรน้องตับปิดไล่ออกมานี่ตู้อะยังบ่ก้องบ่มีซ้าบาดิงาอมีก็งาติအမမိဘဩဇာနည်းနည်းလေးတော့မရှိတော့ဘူးမိဘဩဇာရှိချင်မိဘလို့နေလေမိဘပြောလိုက်တယ်ဟမ်ငါမိဘလို့မနေလို့ဘယ်လိုနေလဲဘယ်လိုနေတော့ပါလိုက်လိုက်ရသေရောပဲငါမဲနေစကားမကြည့်တော့သားဒီကောင်မစော်သားနဲ့မင်းကမင်းလင်ပြောတဲ့စကားကိုနားမထောင်လို့သမီးကိုလှုပ်တယ်ဟုတ်လားမေမင်းတို့ပေးစားရဲ့အကောင်ဘာမှမယူမယူနိုင်ဘူးဘာမှမယူဘူး
ပြောလေရှင်လူရောက်မှာပဲဟုတ်တယ်ထင်ပြောရတခုမှမဟုတ်ပါဘူးဟုတ်တာလေရှင်ဘာဟုတ်တာလဲညနေလို့လဲငါလည်းကြည့်လူရောက်မှာခွဲလာတော့သစ္စာမရှိရဲ့လူရှင်တို့ကမှအရန်လျော်နေလက်မထက်ခင်ကြမှာရှင်အကျင့်သိလိုက်ရလေကျမကျမတော်တော်ကျင်တတ်ပါတယ်တော်ပြီရှင်တို့ကမှဒီနေ့အစာကြီးပြတ်ပြီနော်ရှင်ဟာလေရှင်ကတော့ရုံမှာပတ်ဆက်တဲ့လူပဲလူရောက်မှာရှင်ကမှရမ်းမုန်းတယ် ပါလာလာလေဟမ်ခက်ကောင်ငါမင်းနေပြင်စမ်းမှာမင်းဘယ်ပါလာနေဖေတို့ထင်လို့မဟုတ်ဘူးပဲဘာမဟုတ်ပါဘူးမိမယူကန်လေးကြာမှာကွာမင်းမပြတ်တယောက်ဤသွားတယ်လို့မင်းမရှက်ဘူးလားခက်ကောင်ငါမင်းတို့မင်းမရှက်ဘူးလားမင်းကလည်းအဲ့လိုအလိုမင်းကိုယ်လေဟာမင်းရဲ့ညီမလေးကိုကျွန်တော်သွားတွေ့ရ ကိုမေယာကို ကောင်းလေတိတ်ကောင်းတယ်ကွာအရာကောင်းတယ်ဒါအဲ့ဒါငါ့ကိုစော်ကားလို့ငါစကားနားမထောင်လို့ဖြစ်တာတလောက်လောင်ကစားမျက်မှာတော့စာရိတ်တာပြက်ပြီပေါ့ကွာစာရိတ်တာပြက်သူတယောက်ကလောင်ဆုံးရလကမင်းမပြက်ဒါပဲဟေးပြောတာဟုတ်ပါတယ်ဒါပေမဲ့မင်းတို့တော့ကျွန်တော်ဒီတိုင်းပြစ်မထားနိုင်ဘူးခေကောင် မင်းကမတခါတည်းမှားတာမင်းပတ်သက်ကအမဲဆိုတဲ့စကားကိုငါထပ်မကြားချင်ဘူးမင်းသူနဲ့ပတ်သက်ဖို့မကြိုးစားနဲ့အဲ့ဒီမိမတော်တော်ကြောက်စရာကောင်းတယ်ကွာငါဘဝမှာပတ်သက်ခဲ့ပြီလို့စီးဝါပြက်ခဲ့ရပြီအခုစပဲရှိတယ်မင်းစိတ်သာပဲပြက်ပြီမင်ထပ်ပတ်သက်ရှိလိုက်မင်ဘဝမှာပြတ်သွားလိမ့်မယ်ငါပြောတော့ပတ်ထား ဘာကိစ္စလဲထင်ကြီးမင်းတီးဟူလာစရာမလိုတော့ဘူးအငယ်ခဏလေးပါအငယ်မင်းတို့ကမပေးနိုင်ဘူးတမင်းရလည်းမင်းကိုတွေ့ချင်မှာမဟုတ်ငါလည်းမင်းလိုအပျော်ပါမဲ့တဲ့ကောင်စကားပြောချင်အငယ်ခဏလေးပါအငယ်ကို
ခုချိန်မှာကျွန်တော်ရှင်းပြတယ်အငယ်ကျွန်တော်လက်ခံမှာမဟုတ်ဒါပေမဲ့ကျွန်တော်မှာထင်းကိုပြောပြဖို့အတွက်အမှန်တရားတွေရှိရတယ်ကျွန်တော်တောင်းပန်ပါတယ်အငယ်အရင်တော့ခင်ခဲ့တဲ့တန်ရုံးစင်လေးကိုထောက်ထားပြီးတော့ကျွန်တော်ကိုပြောပြခွင့်ပေးပါနှုတ်အငယ်ရှင်မရှင်းပြစရာအမှန်တရားရရှိနေတည်းရေဘောဟုတ်လားဟုတ်တယ်ဒီထင်တွေ့ခဲ့တဲ့အိမ်ဟာအဲကို့မိရဲ့အိမ်ပြီးတော့ထင်နောက်ရောက်ခံလိုက်နေတဲ့မိန်းကလေးဟာကို့ရဲ့ညီမပါအမေညီမဘယ်ကနေရုပ်တရက်အမေညီမတွေကပေါ်လာတာလဲဟွကြည့်ရတာမွေးပြီးတော့စားတယ်မွေးစားအမေနဲ့မွေးစားညီမနဲ့တူပါတယ်မေတော့နေပြီနော်ကိုပြောနိုင်ရအားလုံးဟာအမှန်တရားတွေပါတင်ဒီမှာကိုထိန်ကြီးရှင်သွားခဲ့တဲ့အိမ်ဟာတာမန်အိမ်မဟုတ်ဘူးနော်မိမပြတ်တည်နေနေတဲ့အိမ်အဲ့လိုအိမ်မှာရှင့်အမေနဲ့ရှင့်ညီမနေနေတယ်ဆိုတော့တော်ပြီကျမဘာမှမပြောတော့ဘူးအဲ့တော့ရှင်နဲ့ကျမဘာမှထပ်မပြောနဲ့တော့စိတ်ဆက်ကြောင်းကမူရုပ်သိမ်းထားတဲ့ကိစ္စကျမဘက်ကနေလုံးဝပြန်ပြေးမှာမဟုတ်ဘူး။ရှင်နဲ့ကျမနဲ့တကယ်ပြတ်ပြီ။ရှင်ပြန်။တနည်းနည်းကြိုင်အမှန်တရားကျင်းသိလာမှာပါကိုရဲ့တစ္ဆာနှံငယ်ထင်ကိုစီဩပြန်ကိုပြန်လာမှာပါအိမ်နေလေးကိုစောင့်နေပါမယ်။ညောင်မင်းနဲ့တတ်တလုံးဖြစ်လာမှာမဟုတ်ဘူး။ရှင်လို့တစ္ဆာမရှိတဲ့ယောက်ျား။ကျမအရှင်းရော်နေ။ဒီလိုတစ္ဆာမရှိတဲ့ယောက်ျားတယောက်တော့အမေကြီးရကြနေရလဲမသိဘူး language ကူမငိမ့်တဆဲကိုစီတန်ရများနေခြင်းနဲ့ဆဲအပတ်သက်ကဲလာတဲ့နောက်ဆုံးလေလို့နောက်ချင်စေတဲ့စကားတော့မပြောပါဘူးရှင်ကျမပေါ်မှာသက်စာပြတ်လို့ရှင်ရှင်ကျမဒီတိုင်းထားမှာမဟုတ်ဘူးအရှင်နေကချင်းအောင်ချတဲ့ဒီချိုးလေးလေးအတတောင်းသွားရင်တော့ဆုံးတော့နှချင်းမတို့လို့ဦးမဲ့အချင်းကဲရာသီသာတဲ့ပြန်လည်းကလည်းစဉ်းစားကြည့်ပါဦးကလေးရှင်တနာဆုံးတောင်းဆုံးနေခြင်းမဲ့那真的的思考我就念佛念佛啊是那个只能他的地球里的我得到过眼中无悲那真的我们来那里那路也塞
ငါလေးပါလာတယ်အမေရူသမီးဘာကိစ္စရှိလို့ငါစီလာလာလဲဖေညီမလေးကအဖေကိုတွေးချင်တယ်ဆိုလို့တာတင်းခေါ်လာခဲ့တာပါသူ့အတင်းလိုက်လာခဲ့တာမဟုတ်ပါဘူးလိုပဲဖြစ်ဖြစ်မင်းကငါသမီးဆိုတော့ငါကြိုးဆိုတယ်ဒါပေမဲ့မင်းအမေကိုတော့ငါလုံးဝလက်မခံနိုင်ဘူးတခါတည်းသိအောင်ကြိုပြောထားတာဘာကိစ္စရှိလို့တွေ့ရင်လဲအမေဆိုတဲ့လူတစ်ယောက်ကိုတွေ့ချင်အောင်တတ်တတ်ပါဖိနေကြွယ်ခဲ့ရတော့မြအရှမ်းငယ်တယ်ရောအာယုံထဲမှာခက်ရည်ရည်ပဲရှိရောလို့တွေးချင်တာပါသမီးအခုအဖေနဲ့တွေ့ပြီသမီးဘာလို့ခြင်းလဲဘာဖြစ်ချင်လဲအဖေဘာလုပ်ပေးရမလဲသမီးနဲ့အဖေဟာငယ်ငယ်လေးကကြွေးကြရဆိုတော့သမီးအပေါ်မှာအဖေတယောက်အနေနဲ့တာဝန်မကျေသလိုမျိုးဖြစ်ခဲ့ရတယ်ဖေဘာလုပ်ပေးရမလဲသမီးပြောသမီးမင်းတကူပဲတောင်းချင်နေပြီအဲ့ဒါလည်းငါမနစ်လောက်ပါပဲဘာတောင်းချင်တာလဲသမီးဖေရှိဖို့ငါမနစ်လောက်တော့ပြီးခွင့်ပေးပါပဲအရင်ကတောင်းတခဲ့ရတာအဖေရင်ဝင်ဟောပါငါမအဖေရှိနေသေးရဲ့ဆိုရအတွင်းနဲ့ကိုကိုအားပေးခဲ့ရတာကိုကဖြည့်စီပေးမယ်ဟုတ်ပြီလားဟုတ်ပြောင်းလာတော့ဟုတ်ပါပဲကိုရဲ့ဟိုဒါပေမဲ့လေအမေမမမောင်းကိစ္စမလားအဲ့ဒီစားလို့ညီမလေးကောင်းတယ်မှာဘာမှမထင်နော်ဘွေးပြောသလိုပဲတင်းကိုအမြန်ဆုံးပြောင်းလာနိုင်အောင်လာကြိုးစားပြီးတော့အမေကိုလည်းဒီလိုကြီးကိုဆက်မလုပ်စေချင်တော့ဘူးညီမလေးကြိုးစားကြည့်ပါမယ်ပြောအမေက
กูอยู่บ้านอยู่ไอ้เราดีกว่าที่พี่เนี่ยไม่จริงโอเคมาจะมาเรียกก้าวมาเนี่ยเชียวดีมาลานี่นะนี่ยุ่งเนี่ยล่ะตัวไปได้แต่คำบอกงาเป็นยักษ์คนเนี่ยแต่เนี่ยมาเลยฮะกูยังไม่รู้ยังไม่เอาเล่นหาอะไรไม่ได้บาปลูกกูอยู่น้าเลยมาเป็นไหนอ่ะนั่นละปีดูบ้านี่มาอัดละไปอุ้งน้องเนี่ยเนี่ยล่ะนี่ไม่สิอยู่เลยเจ้าหัวตะคู่กันไม่ไหมอะคู่งาเล่นเนี่ยลูกกับบ้านเดี๋ยวบ้านเล่นดีลูกกับตัวด้วยลูกจ้าได้มาชาปยาลูกยาละไม่เอาละนี่ทำให้เงาอยู่ย่อลีพี่นายแม่เนี่ยตัวคู่มีมาว่ารู้เนี่ยอาชีพงูอันหลังกว่าวิทย์ว่างาด้วยเนี่ยลีปุ๊บติดขาดจ้ามาตัวไม่มีตัวมางาไปโน้มาพี่มาขังถ้าเจ้ามาปัตตานะดีดเด็ดเมื่อเจ้ามาปัตตาพี่เลยมาสู้เพื่อพี่เมย์กุยปัตตาชิโร่ชาบีปัตโตซาลูเจ้าหมอมีบลอบัวမျိုးပဲရှောင်းနေရှောင်းနေမေယာတာဟဲ့မေပါတိမဲနဲ့စစ်ခင်လူလောကရဲ့ကိုရောက်အောင်မွေးဖွားပေးခဲ့တာအမေပါအမေတာရဲ့ခန္ဓာကိုယ်ရဲ့ပါစီစဲနေတူရီအားလုံးลาเปียวနေတာလေသွားလိုက်တော့အခုသွားလိုက်တော့ဒီနေရာနေမြန်မြန်ထွက်သွားလိုက်တော့သွားနေအမေတောက်တားလို့အတိမတ်မပြုချင်တပေဟုတ်မှာသွားနေသွားဘူးနေ့ကိုအတိမတ်ပြုပါမယ်ငါဘယ်လိုအတိမတ်ပြုရမှာလဲငါဘယ်လိုအတိမတ်ပြုရမှာလဲဒီမှာငါတော့လေဒီကိုလာတဲ့ယောက်ျားအလုံးငါအဲ့တယ်လေလို့ပဲငါသိမှတ်ပြထားတာမေမေဘလူတွေပြောနေတာလဲမေရဲ့အမေဘာစကားတွေပြောနေတာလဲဟောဘုံမပြနဲ့လို့ပွားလိုက်တော့ပွားဆိုသွားလိုက်တော့ဟာနင်းပြန်တာမကြည့်ကြတော့ဘူးအမဘာတွေဖြစ်နေမင်းဟိုမင်းဟာတည်မင်းမိနေကိုဖြတ်ခုတ်ကိုစူးစမ်းနေရကောင်းမယ်ဟေ့အောင်မင်းဘာလာပြောနေလဲမရတော့မင်းနောက်ကျပါလေမင်းနေကိုငါတို့မင်းမျက်နဲ့သဘောတူရတာမင်းနေနေမင်းမျက်ကိုပဲရှူရမှာနော်မင်းလည်းနောက်မှရှောင်းမှာဖြတ်ခုတ်ကိုစူးစမ်းใช่แล้วดิมาแล้วดางาลีนเนาะงาลีนเนาะเอาป่ะอะคู่จะจะตัวป่ะไปตัวไล่จ้ะตัวมาป่ะตุ้ยนี่เนี่ยเนี่ยแล้วจะจะตรีทําอ่ะ
ဲ့တော့လည်းဒေါကမပတ်တယ်ဘယ်ကလာတဲ့ကောင်မှမသိဘာကောင်မှမသိဟဲ့နင်ပါစပ်ပေါ့ကိုပိုက်ထားရတော့ဘာသမ်းမငါမကြားချင်ဘူးငါလူသက်ချင်နေရတော့မိတ်လာအဲ့ဒီပေါ့ကိုဘာလာလောက်တာလဲမင်းမြင်မင်းမြင်နင်အိမ်ပြောင်းသွားတာကိုဘာလို့ဒီဒီမှာနင်နဲ့ဘာကဲမှမရှိဘူးနော်你点了那里有没有收吧你真是要靠谱不过没有看那看安安我把你等一下好吧你亏在哪么地方呢你看我现在在哪里面呢那一段你看我变变三样你要不要我刚我被他的公主带看我走了哎呀那妹妹给我封死了哎呦落来了我抱着了阿龙刚才不你是在帮你弄လူဖြစ်ပြီလူတက်လောက်တဲ့ဒီဖြစ်သွားတယ်ตายဘလို့ဖြစ်သွားလဲဖြစ်တဲ့နာအားလုံးဖြစ်ပြီးသွားပြီဘယ်ပြင်လို့လည်းမရတော့ဘသူ့ကိုမှဖြစ်မတင်တာအကောင်းဆုံးပါပဲဘယ်ပါဖြစ်ချင်တာအကုန်လုံးအဖေဖြည့်ဆည်းပေးပဲမြမလေးနဲ့အမေကိုပါအမေကိုမုန်းနေစိတ်ကြောင်တပီလေးပေါ်မှာဖေရဲ့ဆက်ဆံရေးခက်ထန်နေပြီမေခုဖေတည်သွားပါပြီသူ့အမေဘလောက်ပဲဆိုးဆိုးတမီးဟာဖေတမီးပါပဲဖေတမီးဟာမီးကိုမပြောမဖြစ်ပြောစရာစကားလေးတွေရှိလို့လာတွေ့ရပါတယ်ဒီကောင်ကောင်ကြီးရဟလာဖြစ်အောင်လည်းမဟုတ်ညတ်ကိုပြရပါငါပြင်မမရှာထားတာလေဒီအခုတော့ကောင်းကစားတော့ပြို့မဟုတ်ဘူးခက်ပြီးလောက်တော့ပြတ်သွားတယ်ခက်ပြည့်ရတယ်ဒီမှာကောင်ကောင်ကစားတယ်လေကောင်ကစားတယ်ရောက်ခဲ့你别那个我就跟他我不要了你不要了
တော့ရင်းရင်းပဲကြောက်တော့မယ်ပြီတခါလည်းဖြေလိုက်ဟောဟမ်တည်ရည်တည်ရည်ဒါကောက်လို့ဒီမှာဒီဒီအလောက်ကိုမစုံဘူးဆိုရင်မင်းကဆက်မပေါင်းနိုင်ဘူးနေအခုချက်ချင်းနိုင်ဘူးဆင်းသွာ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 းဘယ်တော့မှပြန်မလာနဲ့ဒီမှာလေးဒီမှာလေးအမှန်ကြီးပဲလားယဟုတ်တယ်သမီးအရာဒီအားလုံးနေဟာအမှန်ပါအန်ကေတာသမီးပေါ်မှာဘယ်တော့မှတစ္ဆာမပြတ်ခဲ့ပါဘူးသမီးရဲ့လူတက်မှုဆိုတာအနည်းဆုံး1000နှစ်ပဲသမီးတာလီယာအခုဆိုရင်မျောလင့်ချက်မရှိတော့ပါဘူးသမီးရဲ့တနေနေကြရင်မှန်တရားချင်းသိလာမှာပါကိုရဲ့တစ္ဆာနာနေတင်ကိုစီကိုပြန်ဖို့ပြန်လာမှာပါမယုံငဲ့ပြီတော့တောင်းမမာကျမလေးကိုယ့်ကိုကိုယ့်ရဲ့သစ္စာကိုမယုံငဲ့မိတယ်လားမဟုတ်ပါဘူးခွလပါတော့ကိုတင်းရဲ့ပုံပါအဲတော့ငါမကြည့်လို့နေရဖို့တည်ခုလိုရောက်လာတဲ့အတွက်ရန်ကိုကြည့်နေတယ်မလုပ်ပါနဲ့ဒီချိန်မှာကိုလူလူတယောက်တော့နဲ့ဒီဘောနဲ့နမခံပါနဲ့ကိုလည်းမခံရစေနဲ့ဘာလို့လို့ပြောရလဲကိုရဲ့ဟုတ်ကိုပြောခဲ့လေကိုတက်ဆောင်မယ်ကျွန်မတနေ့ပြန်လာမှာပါဆိုအခုပြန်လာပြီလေကြောင်လေနော်
မငယ်နဲ့တိလာကိုထီးချင်တာဖြတ်တန်းနေရမယ်နေရတယ်ကိုစီမလာပါရနာတခုရှိပါသေးတယ်ပြန်လာခဲ့တော့ဒီမှာကိုနဲ့လက်ထပ်ဖို့စောင့်ဖို့တယ်ရုံကြီးမှာဒီမှုနဲ့ပတ်သက်ပြီးတော့တရလူတရခက်အများကြီးအပီးသက်ရှောင်ရဲချက်ကိုလည်းလုံးတော့မှကြားလာပြီဖြစ်ပါတယ်။ဒါကြောင့်ဒီမှုကိုယနေ့မှအပီးသက်အမိချမယ်။အမေတရားသူကိုမရှိအမေမချလိုက်ပါနဲ့ကျမအပန်းတိုင်းဝန်ခံစရာလေးရှိတယ်။တကယ်တော့သေးတဲ့သူကိုတတ်လိုက်တဲ့တရားခံအစ်စ်ကကျမပါ။ဒေါနေစီ။ခင်ဗျာတရားရုံးကိုလာပြီးတော့နှောက်ယှက်ခင်ဗျားရဲ့အခုရဲ့လုံရက်ကတရားရုပ်ကိုမထီမဲမြင်ပြုတယ်ဆိုတာရောခင်ဗျားသိလားကျွန်တော်တို့အနေနဲ့ခင်ဗျားကိုဖမ်းလို့ရတယ်ခင်ဗျားတရားရုပ်ကိုဆက်ပြီးတော့မနှောက်ယှက်ပါနဲ့ကျမနားလဲပါလိမ့်ရှင်တရားရုပ်ကိုကျမမနှောက်ယှက်ဖို့ပါကျမဒီအမှုမှာအမှန်အတိုင်းဖြစ်အောင်ကူညီချင်တာပါကျမပြောတဲ့စကားအမှန်ပါတရားခန့်အစ်စ်ကကျမကိုယ်တိုင်ပါမေဘောက်ပြရရှောက်ပြောပါနဲ့မင်းမြက်ကိုတတ်တာကျွန်တော်ပါကျွန်တော်မင်းချပါတရားသူကျမပြောတာအမှန်ပါတရားသူကြီးပဲကျမပြောတာလက်ခံပြီမင်းမြတ်ကိုကျွန်တော်တတ်တာကျွန်တော်ကိုယ်တိုင်သိအောင်တတ်ခဲ့တာပါတရားသူကြီးဒါကျမသမီးလေးပါကျမသမီးကိုတည်တဲ့သူကမတရားခြေတော်တင်စော်ကားတဲ့အတွက်ချက်ပါကိုယ်တိုင်ပန်းတီးလီးတဲ့ဓာတ်တဲ့သိအောင်တပ်ပြလိုက်တာပါမေမင်းမြတ်ကိုတတ်တာကျွန်တော်ပါတရားသူကျွန်တော်ကိုယ်တိုင်သိအောင်တတ်ခဲ့တာသူဘာတွေပြောနေလဲကျွန်မနားမလည်ဘူးကျမပြောတာတွေကတော့အမှန်တည်းကြီးပါပဲ။တရားခံစစ်ကကျမပါ။ကျွန်တော်တတ်တာပါ။ကျမတတ်တာပါ။ဒါတရားရုံး။တယောက်နဲ့တယောက်ငင်းခုံရပဲနေရမှာဟုတ်ဘူး။ဟုတ်ကဲ့။ဒေါနေစီ
ခမရမင်းမြတ်ကိုတကယ်တက်ခဲ့တယ်ဆိုရင်ခမရတက်တာကိုမြင်နဲ့မျက်မြင်တက်တယ်တရားရုံတင်ရတယ်ဒီမှာတင်ပြနေပါတယ်မျက်မြင်တက်တယ်ပေါ်ရကြပါတော့ပြီ။မင်းရာသူကြီးလေးမေးကြည့်လို့ရမယ်။ဒေါ်နေစီပြောတာဟုတ်ပါသလား Yeah. မိခင်တယောက်ရဲ့တစ္ဆာလေးမာလီမာလီဟာနင်ဘာလို့ဝင်ခံလိုက်တာလဲသမီးတော်မှာပါသမီးတော်မှာပါသမီးကိုလာပါသမီးမမမာတာအမမလို့တရားသူကြီးမင်းခင်ဗျာဥပဒေလမ်းညွှန်ချက်များနဲ့စီရင်ထုံးများအရလဲအပြစ်ရှိသူ10ဦးလွတ်မြောက်နေပါစေအပြစ်မဲ့သူတဦးဟာမှားယွင်းစွာအပြစ်မပေးသင့်ပါဟုလမ်းညွှန်ထုံးဖွဲ့ထားခြင်းများကြောင့်ရုံးတော်မှယနေ့ချမှတ်မိအမိန့်အားရုတ်သိမ်းပေးပြီးဒီကတရားခံမိမိကိုယ်ကိုတရားခံဟုဝန်ခံထားသူဒေါ်နေစီဟာဖမ်းဆီးပေးပါရန်လူပြည်ရေးသားကရှောက်ထားအပ်ပါသည်ခင်ဗျာတရားခံရှိနေရတော့အခုလိုရုံးတော်ကိုရှောက်ထားလာတယ်လို့ရှိနေဥရိရရှိအောင်ဘာများလျှောက်ထားတရားရှိတယ်ဘာမှပြောစရာမရှိပါခင်ဗျာယနေ့ချမှတ်မိဦးတတ်မှတ်ထားသောအမိတ်ချမှတ်မှုအားအမှုမှန်ပေါ်ရေးအတွက်ရန်နာမည်ဒေါ်နင်းစီအားဥပဒေနဲ့အညီဖမ်းစေThe man.
ခံပါနဲ့ကျွန်တော်မင်းကိုခံပါနဲ့မေနောက်ဆုံးနေနဲ့တောင်းတားလို့တခါတော့ခေါ်ခဲ့ပါမယ်တောင်းမှပါတယ်တောင်းမှပါတယ好了都口给陪吧。好。